မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ August လ 2 ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးအရှေ့မြောက်တိုင်းစစ်ဌာနချုပ်ဝင်းအတွင်းမှာရှိတဲ့ဂရင်တရားစစ်ဆေးရုံတက်တဲ့ MNDAA တို့ကြားမှာဖြစ်ပွားခဲ့တဲ့တိုက်ပွဲမှာတိုင်းမှုဟောင်းဗိုလ်ချုပ်စိုးတင်ရဲ့ကိုရေးအရာရှိဗိုလ်မှူးအပါအဝင်ဒဏ်ရာရတဲ့စစ်အရာရှိကြီးတချို့ပါတေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ် August 1 ရက်နေ့မှာလေရင်ကွင်းကိုသိမ်းပိုက်ထားတဲ့ MNDAA အပါအဝင်မြောက်ပိုင်းမဟာမိတ်တပ်များကရှေ့ကိုခြိတက်လာတဲ့အချိန်လာရှိုးဂရင်တရားစစ်ဆေးရုံတက်တဲ့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါတယ် MNDAA တပ်များကဝိုင်းဝန်းပိတ်ဆို့တိုက်ခိုက်ရာစစ်ဆေးရုံတပ်များအကြအဆုံးများစွာနဲ့အရှေ့မြောက်တိုင်းစစ်ဌာနချုပ်ပင်မရုံးချုပ်ဘက်ကိုဆုတ်ခွာသွားတယ်လို့သိရပါတယ်အဲ့ဒီတိုက်ပွဲများအတွင်းမှာအရှေ့မြောက်တိုင်းစစ်ဌာနချုပ်တိုင်းမှုဟောင်းဗိုလ်ချုပ်စိုးတင်ရဲ့ကိုရေးအရာရှိတိတ်ဆုံးခဲ့တဲ့အပြင်စေယုံတက်ရောက်ကုသမှုခံယူနေတဲ့စစ်အရာရှိကြီးတချို့ပါတဘာတဲ့တိတ်ဆုံးသွားတယ်လို့သိရပါတယ်စေယုံစောက်တက်နဲ့မြောက်ပိုင်းတပ်တွေထိတွေ့မှုဖြစ်တော့ drone တွေနဲ့ချတယ်ဂရင်တရားစေယုံမှာဒဏ်ရာရတဲ့စစ်အရာရှိတွေနဲ့စစ်တီတွေရှိတယ်အခုပြစ်ခတ်မှုတွေနဲ့တိုက်ပွဲဖြစ်ပြီးတော့ရင်ခွဲယုံမှာအလောင်းတွေပုံပြီးတော့ပေါက်စော်တွေနန်းစော်နေတာပဲမိကလည်းပြတ်အေးကန်းကလည်းမရှိစေကူတာမှုဆိုင်ရာစေဝါတွေကလည်းမရှိတော့ဘူးမြေမြုပ်တကြိုပေးမဲ့လူလည်းမရှိဘူးလို့စစ်ဘက်သတင်းအရင်းမြစ်ကပြောဆိုထားပါတယ်တခြားသောစီရေးသတင်းအရင်းမြစ်တစ်ခုကလည်းလာရှိုးစစ်ဆေးရုံတိုက်ပွဲမှာစစ်ကောင်စီဘက်ကအယောက်40ထက်မနည်းသေဆုံးခဲ့ပြီးတော့သေဆုံးသူများဟာစစ်အရာရှိကြီးတချို့ပါဝင်နေတယ်လို့ပြောဆိုထားပါတယ်လက်ရှိမှာအရှေ့မြောက်တိုင်းစစ်ဌာနချုပ်ဗဟိုကင်းတဲ့အထိကိုမြောက်ပိုင်းမဟာမိတ်တပ်များကဝေရောက်တိုက်ခိုက်နေပြီးတော့များမကြာမီမှာစစ်ကောင်စီတပ်စခန်းနဲ့တိုင်းစစ်ဌာနချုပ်ကြီးကိုအပိသက်သိမ်းပိုက်နိုင်ဖို့ရှိတယ်လို့တော်လှန်ရေးသတင်းအရင်းမြစ်ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်အရေးကြီးသတင်းကတော့ရန်ကုန်တိုင်းမော်ဘီလေတပ်မှာဒီကနေ့ဩဂတ်လ 2 ရက်နေ့မနက်ပိုင်းကရဟတ်ယာဉ်ပြတ်ကျပြီးတော့တောင်ပိုင်းတိုင်းလေတပ်ကိုကဲရဲမှုချုပ်တေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရဟတ်ယာဉ်လေ့ကျင့်ဖို့အတက်မှာပြတ်ကျတာလေတပ်ကိုကဲရဲမှုချုပ်တေတယ်တွဲဘက်ကလည်းတေတယ်ပြင်းထန်ဒဏ်ရာရရှိတဲ့လူတွေလည်းရှိတယ်သူတို့လည်းတေဖို့များတယ်လို့တပ်သတင်းအရင်းမြစ်ကပြောကြားထားပါတယ်ဒီကနေ့မနက်ပိုင်းကလေ့ကျင့်ပြန်တန်းရန်ကွင်းကနေအတက်မှာယူရိုကော်ပတာရဟတ်ယာဉ်ပြတ်ကျပြီးတော့တောင်ပိုင်းတိုင်းလေတပ်ကိုကဲရဲမှုချုပ်ဗိုလ်ချုပ်စိုးတင်လက်နဲ့တွဲဘက်လေယာဉ်မှုတေဆုံးပြီးတော့အမျိုးသမီးလေယာဉ်မှုနဲ့စက်မှုအကြက်ကြီးတို့ပြင်းထန်စွာဒဏ်ရာရရှိသွားတယ်လို့သိရပါတယ်အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့လေ့ကျင့်ပြန်တန်းစဉ်ပြတ်ကျခြင်းဒါမှမဟုတ်ရှေ့တန်းနယ်မြေကိုတွားရောက်တိုက်ခိုက်ရန်ပြန်တက်ခြင်းဟုတ်မဟုတ်ကိုစုံစမ်းစစ်ဆေးလျက်ရှိကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့သကိုင်းတိုင်းထီးချိုင်မြို့နယ်မှာရှိတဲ့တရုတ်အစိုးရပိုင် China Non-Ferrous Metal Mining and Construction ကရင်းနှီးမြှုပ်နှံထားတဲ့ American Dollar 855 သန်းတန်တကောင်းနီကယ်စက်ရုံကို NUG ရဲ့ PDF တပ်များကလုံခြုံရေးပေးပြီးတော့သိမ်းပိုက်ရရှိထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇူလိုင်လ25 ရက်နေ့မှာထီးချိုင်မြို့နယ်မောင်းကုန်းကျေးရွာမှာရှိတဲ့တကောင်းနီကယ်စက်ရုံရဲ့တောင်ပေါ်လုံခြုံရေးကင်းစခန်းကိုတော်လိုင်းတပ်များကတိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့သိရပါတယ်။အဲ့ဒီနောက်မှာတော့စက်ရုံလုံခြုံရေးဂိတ်များလည်းစက်ရုံအတွင်းကိုဝင်ရောက်သွားခဲ့တယ်လို့သိရပါတယ်။ဒါကြောင့်တကောင်းနီကယ်စက်ရုံအတွင်းထဲမှာရှိတဲ့စစ်ကောင်စီတပ်များကလက်နက်ချရန်ကမ်းလှမ်းလာခဲ့တယ်လို့သိရပါတယ်။အဲ့ဒီနောက်မှာတော့ညှိနှိုင်းမှုများနဲ့စစ်ကောင်စီတပ်များကလက်နက်ချထွက်ခွာရရှိရေး NUG ရဲ့ PDF တပ်များကဆောင်ရွက်ပေးခဲ့ပြီးတော့တကောင်းနီကယ်စက်ရုံကိုသိမ်းပိုက်နိုင်ခဲ့တယ်လို့သိရပါတယ်။ဒါပေမဲ့တရုတ်နိုင်ငံသားများနဲ့တရုတ်ရင်းနှီးမြှုပ်နှံမှုများကိုကာကွယ်ပေးထားပြီးတော့ NUG နဲ့တရုတ်ကြားမှာဆွေးနွေးမှုများရှိနေကြောင်းသိရှိရပါတယ်။ကျွန်တော်တို့စိုးမိုးထိန်းချုပ်နယ်မြေထဲမှာရှိနေပြီးတော့ကျွန်တော်တို့ကလုံခြုံရေးယူပေးထားတယ်ဆိုတာမှန်ပါတယ်။ဒါပေမဲ့ကျန်တဲ့ကိစ္စတွေကိုတော့အသေးစိတ်ပြောလို့မရသေးဘူးလို့ NUG ဝန်ကြီးချုပ်ရုံးရဲ့ပြောခွင့်ရပုဂ္ဂိုလ်ဦးနေဖုံးလက်ကပြောဆိုထားပါတယ်။တကောင်းနီကယ်စက်ရုံကိုတရုတ်အစိုးရပိုင် China Non-Ferrous Metal Mining နဲ့မြန်မာဖက်ဆက်ကုမ္ပဏီမြန်မာ CNMC Nickel က2008ခုနှစ်ကတည်းကစတင်လုပ်ကိုင်နေခြင်းဖြစ်တယ်လို့သိရပါတယ်။အဲ့ဒီစီမံကိန်းရဲ့ရင်းနှီးမြှုပ်နှံမှုတန်ကြေးဟာ American Dollar တန်855 သန်းရှိပြီးတော့20ကြာစာချုပ်နဲ့လုပ်ကိုင်နေတဲ့နိုင်ငံခြားရင်းနှီးမြှုပ်နှံမှုနဲ့ဆောင်ရွက်နေခြင်းဖြစ်တယ်လို့သိရပါတယ်။ကျွန်တော်တို့မြို့နယ် PDF တွေနဲ့အခြားမြို့နယ် local PDF တွေကလုံခြုံရေးယူပေးတာကလွဲရင်ကျန်တဲ့ဆွေးနွေးမှုတွေကထိပ်ပိုင်းကလုပ်နေတာပါမြေပြင်မှာကတော့ကျွန်တော်တို့ကလုံခြုံရေးယူပေးထားတယ်အားလုံးကိုဘေးမရှိစေဖို့နဲ့လေရင်တွေနဲ့ဘုံကျဲမှုတွေမရှိစေဖို့အဓိကဆောင်ရွက်နေပါတယ်လို့ထီးချိုင်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တဦးကပြောဆိုထားပါတယ်လက်တလုံးမှာတကောင်းနီကယ်စက်ရုံဟာလက်ပတ်နိုင်ခြင်းမရှိဘဲနဲ့ရက်ဆိုင်ထားတယ်လို့သိရပါတယ်အသေးစိတ်အချက်လက်များကို NUG နဲ့တရုတ်တို့ရဲ့ဆွေးနွေးမှုများကအဓိကဖြစ်တယ်လို့သိရပါတယ်လက်တလုံးမှာတကောင်းနီကယ်စက်ရုံဟာလက်ပတ်နိုင်ခြင်းမရှိဘဲရက်ဆိုင်ထားတယ်လို့သိရပါတယ်အသေးစိတ်အချက်လက်များကို NUG နဲ့တရုတ်တို့ရဲ့ဆွေးနွေးမှုကသာအဓိကဖြစ်ကြောင်းသိရှိရပါတယ်တကောင်းနီကယ်စက်ရုံမှာကုန်ကျန်းဌာနသဲမီးဘိုဌာနတတုရေဂျိုဌာနဓာတ်ခွဲကန်းဌာနလုံခြုံရေးဌာနစက်ဖို့ဌာနစိမ့်လန်းဌာနကားကြီးဌာနစတဲ့လုပ်ငန်းခွင်များရှိပြီးတော့အလုပ်သမားပေါင်း1200ခန့်ရှိတဲ့စက်ရုံကြီးတစ်ခုဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာ
နောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့မန္တလေးတိုင်းမြင်းခြံမြို့မှာရှိတဲ့ခမာရ15တပ်ရင်းကို40မမရော့ကတ်များနဲ့ပစ်ခတ်တိုက်ခိုက်ရာအကြမ်းဖက်စစ်ကောင်စီတပ်သားတအုပ်သေဆုံးပြီးမြို့သိမ်းတိုက်ပွဲဆင်နွှဲရန်အတွက်သတိပေးတိုက်ခိုက်ခြင်းဖြစ်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဩဂတ်စ်လ1ရက်နေ့မှာမြင်းခြံမြို့မှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့ခမာရ15တပ်ရင်းကို40မမရော့ကတ်များနဲ့ပစ်ခတ်တိုက်ခိုက်ရာအကြမ်းဖက်စစ်ကောင်စီတပ်သားတအုပ်လေဘင်းကိုကြည်စားဖောက်ထွက်ပြီးတော့သေဆုံးသွားတယ်လို့သိရပါတယ်။၎င်းတိုက်ခိုက်ခြင်းဟာမကြာမီကာလအတွင်းမှာတော်လိုင်းအင်အားစုများအနေနဲ့မြင်းခြံမြို့ကိုသိမ်းပိုက်ရန်နီးကပ်လာကြောင်းအတိပေးခြင်းဖြစ်တယ်လို့သိရပါတယ်။ခမာရ15ကို40မမတွေတာဝေးပစ်တွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့ပါတယ်။စစ်ခွေးတကောင်လေဘင်းပေါက်ပြီးတော့သေးတယ်။အခုလိုပစ်ခတ်ရခြင်းကမကြာမီကာလတွေမှာတော်လိုင်းအင်အားစုတွေအနေနဲ့စစ်ကောင်စီတပ်တွေကိုဂရုမစိုက်ပဲမြို့ကိုသိမ်းပိုက်ဖို့နီးကပ်လာကြောင်းအတိပေးခြင်းဖြစ်ပါတယ်လို့အညာ Federal Task Force AFTF အဖွဲ့ကတာဝန်ရှိသူတို့ကပြောဆိုထားပါတယ်။၎င်းတိုက်ခိုက်မှုကိုအညာ Federal Task Force AFTF နဲ့အတူ Freedom Fighter Guerrilla Force FFGF နဲ့A-Star ပျောက်ကြားတပ်ဖွဲ့တို့ကပူးပေါင်းဆောင်ရွက်ခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့မွန်ပြည်နယ်တထုံမြို့နယ်တူဝနဝတီမြို့ကြိုက်ကော်ရက်ကွက်အုပ်ချုပ်ရေးမှူးဦးအေးစိုးရဲ့နေအိမ်ကိုဩဂတ်စ်လ1ရက်နေ့မနက်ပိုင်းမှာစစ်ကောင်စီပူးပေါင်းအဖွဲ့တွေကလာရောက်ချိတ်ပိတ်သွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အုပ်ချုပ်ရေးမှူးဦးအေးစိုးကိုစစ်ကောင်စီတပ်ကပြီးခဲ့တဲ့ဇူလိုင်လဒုတိယပတ်အတွင်းမှာနေအိမ်မှာလာရောက်ဖမ်းဆီးပြီးတဲ့နောက်အခုလိုချိတ်ပိတ်သွားခဲ့တာလို့သိရပါတယ်။ဒေသခံတွေရဲ့ပြောပြချက်အရဖမ်းဆီးခံရတဲ့အုပ်ချုပ်ရေးမှူးဦးအေးစိုးဟာ NLD အစိုးရလက်ထက်ကလေးကစစ်ကောင်စီလက်ထက်အထိအုပ်ချုပ်ရေးမှူးတာဝန်ကိုထမ်းဆောင်ခဲ့တဲ့သူလို့သိရပါတယ်။စစ်တပ် lobby Telegram channel တွေမှာတော့အုပ်ချုပ်ရေးမှူးဦးအေးစိုးဟာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင် PDF တအုပ်ဖြစ်ပြီးတော့အကြမ်းဖက်မှုတွေကိုကျူးလွန်ခဲ့တဲ့အတွက်နေအိမ်ကိုချိတ်ပိတ်သိမ်းဆည်းရတာလို့ဝါဒဖြန့်ရေးသားဖော်ပြထားတာကိုတွေ့ရပါတယ်။ဖမ်းဆီးခံရတဲ့အုပ်ချုပ်ရေးမှူးဦးအေးစိုးကိုစစ်ကောင်စီကအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှန်တွေနဲ့အမှုဖွင့်ထားပြီးတော့လက်ရှိမှာတော့တထုံအကျဉ်းထောင်မှာဖမ်းဆီးချုပ်နှောင်ထားတယ်လို့သိရပါတယ်။ဒါအပြင်အုပ်ချုပ်ရေးမှူးဦးအေးစိုးနဲ့ပတ်သက်ဆက်နွယ်မှုတွေရှိနေတယ်ဆိုတဲ့အကြောင်းပြချက်နဲ့တထုံမြို့ပေါ်နဲ့တိမ်စိတ်ကျေးရွာကဒေသခံ9ဦးထက်မနည်းကိုဖမ်းဆီးစစ်ဆေးခံရတယ်လို့သိရပါတယ်။တထုံမြို့နယ်မှာစစ်တပ်အာဏာသိမ်းတဲ့ကာလအတွင်းလွှတ်တော်ကိုယ်စားလှယ်တွေအပါအဝင်တက်ကြွလှုပ်ရှားသူတွေနဲ့ဒေသခံတွေရဲ့နေအိမ်15လုံးထက်မနည်းချိတ်ပိတ်ခံထားရကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့သခိုင်းတိုင်းကဏီမြို့နယ်ချင်းတွင်းမြေကျောင်းတနေရာမှာအကြမ်းဖက်စစ်ကောင်စီတပ်ရဲ့ရိတ်ခါပို့တင်းမောများကို RPG စနိုက်ပါလက်နက်အများနဲ့ပစ်ခတ်တိုက်ခိုက်ရာထိမှန်မှုရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဩဂတ်စ်လ1ရက်နေ့ညနေ3နာရီအချိန်မှာမုံရွာမြို့နယ်အလုံးမင်းတောင်စိတ်ကမ်းကနေပြီးတော့ချင်းတွင်းမြေအတိုင်းဆန်တက်လာတဲ့အကြမ်းဖက်စစ်ကောင်စီရဲ့ရိတ်ခါပို့စစ်တင်းမော18စီးကိုကဏီမြို့နယ်အတွင်းချင်းတွင်းမြေကန်တနေရာကနေစောင့်ကြိုပြီးတော့ RPG စနိုက်ပါလက်နက်ငယ်များနဲ့ပစ်ခတ်တိုက်ခိုက်ခဲ့ရာစစ်သည်မောများကိုထိမှန်မှုရှိခဲ့ပြီးတော့ထိခိုက်ပျက်စီးမှုအခြေအနေကိုတော့စုံစမ်းနေဆဲဖြစ်တယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုကိုအမှတ်1စစ်ဒေသဗျူဟာ45 KLG PDF ကြောက်လုံးကြီးအဖွဲ့ကပစ်ခတ်တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်များအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်။ဒီမနေ့မှာတော့ကဏီကတော့ထွက်သွားပြီးခန်းဒီအထိဆက်တက်မယ်လို့သတင်းရတယ်။မနေ့ကတိုက်ပွဲမှာတော့စစ်သည်မောတွေကို RPG 7နဲ့ပစ်တာထိတယ်။စစ်ခွေးတွေဘက်ကပြန်ပစ်တာလဲထမ်းမဲ့တွေပါပြတ်ထွက်ကုန်တယ်။ကျွန်တော်တို့ရဲဘော်တွေရောပြည်သူတွေရောထိခိုက်မှုမရှိပါဘူး။ညကလက်နက်ခဲယမ်းတွေကိုမီးထွန်းပြီးတော့ချနေတုန်းမှာလဲ rocket နဲ့ပစ်ခတ်ခဲ့သေးတယ်။ထိခိုက်ပျက်စီးမှုကတော့လောလောဆယ်စုံစမ်းလို့မရသေးဘူးလို့ကြောက်လုံးကြီး KLG PDF တပ်ဖွဲ့ကတာဝန်ရှိသူတို့ကပြောဆိုထားပါတယ်။ဒါအပြင်အကြမ်းဖက်သင်းမောများကဏီမျိုးကိုကန့်ကပ်ပြီးတော့လက်နက်ခဲယမ်းရိတ်ခါများချနေတဲ့အချိန်အမှတ်1စစ်ဒေသဗျူဟာ45 KLG PDF ကြောက်လုံးကြီးအဖွဲ့နဲ့ Chimney Rocket Brothers CRB တို့ပူးပေါင်းပြီးတော့ rocket များနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုများကြောင့် Chimney မြစ်အတွင်သွားလာလှုပ်ရှားနေတဲ့စစ်သင်းမောနဲ့တပ်မ22လက်အောက်ခံခမရ204နမခလက်အောက်ခံထပရ929တပ်တို့ကအကြမ်းဖက်စစ်သားများထိခိုက်ဒေဆုံးမှုရှိနိုင်ပြီးတော့အတိအကျသိရှိနိုင်ဖို့အတွက်စုံစမ်းနေဆဲဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။